တရုတ်မြန်မာရေနံစိမ်းပိုင်လိုင်းပို့လွှတ်မှုသဘောတူညီချက်ကိုနှစ်နိုင်ငံထိပ်တန်းခေါင်းဆောင်များရှေ့မှာအပြီးလဆယ်ရက်ညနေပိုင်းကလက်မှတ်ရေးထိုးခဲ့ပြီးတဲ့နောက်မြန်မာနိုင်ငံအနောက်ပိုင်းရခိုင်ပြည်နယ်မတီးကျွန်းရှိရေနံစိမ်းကန်းကိုနိုင်ငံတကာဈေးကွက်ကဝယ်ယူလာတဲ့ရေနံစိမ်းတန်ချိန်တသိန်း400တန်ဆောင်ထားတဲ့ Suezmax အစဉ်ရှိရေနံတင်တင်မော့ကရေနံစိမ်းများပို့လွှတ်ခြင်းကိုစတင်ပြုလုပ်ခဲ့ပါတယ်။ ရေနံပိုင်လိုင်းစတင်ပို့လွှတ်ခြင်းဟာတရုတ်မြန်မာနှစ်နိုင်ငံစွမ်းအင်ဆိုင်ရာပူးပေါင်းဆောင်ရွက်မှုကန္တာတစ်တရက်ကိုဖွင့်လှစ်လိုက်တာဖြစ်ပြီးဘင်္ဂါဒေ့ရှ်တရုတ်အိန္ဒိယမြန်မာစီးပွားရေးဇင်းကြံရဲ့အစိပ်ပိုင်းတစ်ခုဖြစ်လာကြောင်းနဲ့အာဆီယံအဖွဲ့ဝင်နိုင်ငံများနဲ့တရုတ်နိုင်ငံအကြားအခြေခံအဆောက်အုံတိစောက်ခြင်းနဲ့နှစ်ဖက်အပြန်အလှန်ချိတ်ဆက်ခြင်းအတွက်အရေးပါ
ကျွန်တော်တို့ရဲ့ဒေသခံတွေကမြန်မာနိုင်ငံမှာအကောင့်ထဲပေါ်ဆောင်ရွက်တဲ့ကနက်ဦးစီမံကိန်းတစ်ခုဖြစ်ပြီးတရုတ်နိုင်ငံရဲ့အနောက်တောင်ပိုင်းဒေသများမှာရေနံလိုအပ်ချက်ကိုလျှော့ချပေးနိုင်မှာဖြစ်ခါတရုတ်မြန်မာနှစ်နိုင်ငံစီးပွားရေးနဲ့ကုန်သွယ်ရေးပူးပေါင်းဆောင်ရွက်မှုကိုတွန်းအားပေးနိုင်မှာဖြစ်တယ်လို့အရှိတောင်အာရှဒေသအတွက်လည်းအကျိုးပြုနိုင်မှာဖြစ်ပါတယ် တချိန်ထဲမှာပဲအဲဒီစီမံကိန်းဟာမြန်မာနိုင်ငံအတွက်စီးပွားအကျိုးမြတ်ရလဒ်ကောင်းများနဲ့ပြည်သူအကျိုးစီးပွားကိုယူဆောင်ပေးနိုင်မှာဖြစ်ကြောင်းနိုင်ငံတော်အခွန်ဘဏ္ဍာယင်းနှိမ့်မြုပ်နှံမှုလမ်းအသုံးပြုကဖြတ်တန်းကလေ့ကျင့်ရေးထောက်ပံ့ငွေနဲ့မြန်မာနိုင်ငံရဲ့ရေနံဓာတ်စက်မှုလုပ်ငန်းအဆင့်တန်းဖွံ့ဖြိုးတိုးတက်အောင်တွန်းအားပေးနိုင်မှာဖြစ်တယ်လို့ပြည်တွင်းစက်မှုလုပ်ငန
နိုင်မှာဖြစ်ကြောင်းပို့ကုန်ဝင်ငွေကိုတိုးတက်စေမှာဖြစ်ကြောင်းလူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးကိုဓာတ်ရိုက်အကျိုးပြုနိုင်မှာဖြစ်ကြောင်းနဲ့အလုတ်ကင်ခွင်လန်းနဲ့ပိုက်လိုင်းတက်လျှောက်နေထိုင်နေကြတဲ့ဒေသခံများရဲ့လူနေမှုဘဝကိုလည်းမြင့်တင်ပေးနိုင်မှာဖြစ်တယ်လို့သိရပါတယ်တရုတ်မြန်မာရေနံစိမ်းပိုက်လိုင်းစီမံကိန်းအနေနဲ့ပိုက်လိုင်းအစပြုရာမဒေးကျွန်းရှိဒေသခံများရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးအတွက်စုစုပေါင်းအမေရိကန်ဒေါ်လာ23မီလီယံတန်ဖိုးရှိလန်ဒတာကျေးလက်ကျန်းမာရေးဌာနစတင်ကြောင်းရေးပေးဝေမှုလျှက်စစ်တပ်အားဆက်သွယ်ရေးစတဲ့လုပ်ငန်း188ခုနဲ့တဘာဝဘေးရန်ရဲ့ကယ်ဆယ်ရေးဆိုင်ရာလူရမ်းမှု90ကျော်ကိုလည်းပြုလုပ်ခဲ့ပြီးလက်ရှိအချိန်မှာမဒေးကျွန်းပေါ်ရှိကျေးရွာအလုံးနီးပါးကားလမ်းဆက်သွယ်ရေးထိတ်ဆက်မှုရှိလာခြင်းဆက်သွယ်ရေးကွန်ရက်ချိတ်ဆက်မှုရှိလာခြင်းရက်စစ်မီရရှိမှုမှာယခင်အချိန်ပိုင်းကနေယခု24နာရီရရှိလာခဲ့ခြင်းတန်ရှင်းသောတောက်သုံးရည်များအလွယ်တကူသုံးစွဲလာနိုင်ခြင်းတို့ရှိခဲ့တယ်လို့သိရပါတယ်။ရခိုင်ပြည်နယ်အနောက်ပိုင်းကြောက်ဖြူမြို့နယ်မဒေးကျွန်းကစတင်တဲ့ရေနံပိုက်လိုင်းဟာအလျား987ကီလိုမီတာရှိပြီးတစ်နှစ်ကိုရေနံတန်ချိန်22တန်ပေးပို့နိုင်မှာဖြစ်ပါတယ်။အဲ့ဒီစီမံကိန်းထဲမှာရေနံစိမ်းတန်ချိန်3သိန်းအဆင့်ရှိတဲ့ရေနံစိမ်းစိတ်ကန်းတစ်ခုပါဝင်ပြီးရေနံစိမ်းတန်ချိန်စုစုပေါင်း12သိန်းတိုးလောင်နိုင်ကြောင်းမြန်မာနိုင်ငံအတွက်တစ်နှစ်ကိုရေနံစိမ်းတန်ချိန်2တန်းသာပိုက်လိုင်းကတစ်ဆင့်တင်ပို့ပေးနိုင်မှာဖြစ်ကြောင်းသိရပါတယ်2021ခုနှစ်ကစတင်တည်ဆောက်ခဲ့တဲ့မဒေးကျွန်းရေနံစိတ်ကန်းဟာ2015ခုနှစ်ဇန်နဝါရီလ30ရက်နေ့မှာပြီးစီးခဲ့ပြီးမြန်မာနိုင်ငံရဲ့ပထမဆုံးခေတ်မီနိုင်ငံတကာရေနံစိတ်ကန်းကြီးတစ်ခုဖြစ်ကြောင်းနဲ့တရုတ်မြန်မာစီးပွားရေးနဲ့ကုန်သွယ်ရေးပူးပေါင်းဆောင်ရွက်မှုအတွက်အရေးကြီးတဲ့ပတင်းပေါက်တစ်ခုဖြစ်လာမှာဖြစ်ပါတယ်အဲ့ဒီပိုက်လိုင်းဟာမြန်မာနိုင်ငံရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတို့ကိုဖြတ်သန်းသွားကြောင်းသိရပါတယ်ရှင်